မြေရတဲ့အနာခက်မတိကြတဲ့ဘဝလေးပင်ရတဲ့ခြေထောက်လေးဒါရဝှကျွေးလာမထင်မှတ်ထားတဲ့နိုင်ငံရေးပြောင်းလဲကြောင်းကျွန်တော်တို့ရဲ့လူငယ်ဘဝရဲ့ဆုံးရှုံးခဲ့ရတယ်ဒီလိုနဲ့ကလေးဘဝရဲ့တူနေခဲ့ဦးတဲ့အဖွားနဲ့လည်းခွဲခွာခဲ့ရတယ်အိမ်နဲ့ဝင်းမှာအိမ်ရဲ့တန်ဖိုးတွေတည်လာတယ်တခါလေစိတ်ထဲတွေလည်းကြားတယ်ကျွန်တော်ဘာတွေမှားခဲ့တာလဲဖျားပေးတဲ့အပြည့်တွေလားအရာလုံးတစ်ခုမကျင်အောင်ပြန်ပေးဆက်ပါမယ်ရှင်ဖျားI